你妈把路给借的嘞，你那样把那嘞，不交，不交那个，好比你那哈，亲苗丹那批把嘞，亲苗丹那就那路亲路苗路亲把了，别的没事了。Okay, then.
Tribal name, national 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 name,
business လမ်းတွေဖြစ်တယ် zombie tribal တွေပေါ့ line tribal တွေပေါ့ cookie tribal တွေလည်းပေါ့ ashore tribal တွေလည်းပေါ့ကျွန်တော်တို့အားလုံးဒီ tribal ရှိကတဲ့ကြုံတွားပြီးတော့မှအမျိုးသား business နဲ့ချင်းလူမျိုးဖြစ်တဲ့ competitive ဆိုရတဲ့အခုပြီးခဲ့တဲ့တကောင်စင်းမှာကြည့်ဘာလုပ်တယ်လဲကျွန်တော်တို့အမျိုးသားနာမည်တစ်ခုထည့်ဖို့မပေါ်ပြမဲနဲ့ကျွန်တော်တို့ရဲ့မျိုးနွေစုနာမည်ချွေမျိုးစုနာမည်ဒေသန္တရနာမည်ဘာသာစကားစုနာမည်အများကြီးပေါ်ပြပြီးတော့အဲ့ဒါလို့တကောင်စင်းလုပ်တဲ့ခါကျတော့ရှင်းအဖြစ်နဲ့ခင်ဗျားတို့ထည့်ရမယ်တယောက်ငါချစ်ပါလို့ပြောခဲ့တယ်အဲ့ဒီတိုင်းကျွန်တော်တို့ဆက်သွားမယ်ဆိုရင်နောင်ဒီပေါင်းမစဒီပေါင်းတရားပါကျွန်တော်တို့ဒီတိုင်းပြည်မှာပေါ်လာတာဘာမေးပြပေါ်မှာပေါ်လာတာချင်းစုတာမရှိပဲနဲ့ခင်ဗျားတို့ရဲ့မျိုးနွယ်ရှုနာမည်တွေရှိပြီးတော့ပေါ်ဒီလူမျိုးတွေတိတ်နေပါတယ်ပြီးနေတော့ပြေဖို့အရှင်းမရှိဘူးပြီးနေမရတဲ့ဘူးအဲ့ဒါကြောင့်ဒီမှာချင်းပြည်နေဆိုတာလည်းမလူဘူးလာမယ်ကျွန်တော်တို့လူမျိုးပတ်ပြုတ်ဖို့အတွင်းရန်သူကနေခင်ဗျားတို့ကိုပြုတ်စားပြီးတော့ခင်ဗျားတို့အမျိုးသားနာမည်ကိုမသုံးပဲနဲ့လိုင်းပြီးတော့ဇုံပြီးတော့အရှူတော့ဘူကီတော့နဲ့အဲ့ဒါလို့ခင်ဗျားတို့နှစ်ပတ်လုံးနေတဲ့ချိန်မှာကျွန်တော်တို့လူမျိုးပတ်ပြုတ်ရင်အတွင်းရန်သူကလုံနေတယ်ဆိုတော့ကျွန်တော်ဒီနဲ့တိပိတ်ချင်ပါလေဒီရန်သူကိုကျွန်တော်တို့ချင်းမျိုးသားနဲ့ကပဲတွန်းလှန်တိုက်ခိုက်ပုံပွဲခါရလိမ့်မယ်ကျွန်တော်တို့ချင်းမျိုးသားနဲ့ဆိုတာဒီစစ်ကိုနေတဲ့ခေပုံပွဲခါပြီးပြီတပါဒီအာနာစစ်စနစ်ကိုလည်းပုံပွဲခါပြီးပြီရှင်းအာနာစစ်စနစ်ကိုလည်းပုံပွဲခါပြီးပြီအခုလောင်းနေဒီ tribal type ပါလေငါတို့မုတ်ချမတွေ့ချင်းမျိုးသားနေကြည့်တာအောင်ပွဲခံရအောင်မယ်ဆိုတာပြောကြရင်လည်းသိဖို့ဖြစ်ပါလား